ဆယ်လီဝပလိတဲ့များလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီဝရဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆယ်လီဝရဲ့သတင်းတွေကိုအမြဲပြန်ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဝရှင်ရဲ့ တေယောဆောင်တရားလဲဖြစ်တယ်လို့အစီအစဉ်တင်ဆက်သူတရားလဲဖြစ်တယ်ကျော်ထောင်ကတော့အော်ဆောင်ပြည့်ရှိတဲ့အတန်းပြီးတီကြီးခင်ရတဲ့ရုပ်ရည်သွင်းမြင်ကြောင့်ပြည်သူ့ကျွေးအားပေးမှုကိုရရှိထားသူတရားဖြစ်ပါတယ်နောက်ပိုင်းမှာတော့တေယောဆောင်တရားဖြစ်ရဲ့တီလဲရှိတဲ့ကျော်ထောင်အားဇလန်တွဲပြီးမှလဲပါဝင်တေယောဆောင်နေတဲ့တွေ့ရပါတယ်ဒီကနေ့မှာတော့ကျော်ထောင်ကပြည်သူ့တွေအတွက်သူရဲ့ကြောင့်ပွင့
ရိုက်ကူးပေးခဲ့ပြီး ကျင်းဆက်ဦးစနီးမောင်နှံတွေလို့ခန်းစားမှုပြင်းနဲ့ရိုက်ကူးပေးခဲ့ကြတာကိုခုလိုပဲတွေ့ရပါတယ်။ ကျောထောင်ကတော့မင်းသမီးချော်လေးရတနာဘူးနဲ့အရန်ကိုလိုက်ဖက်မှုရှိနေတာပဲဖြစ်ပါတယ်။ဆယ်လီဝပရိသတ်ကြီးလည်းကျောထောင်နဲ့ရတနာဘူးတဲ့ပုံလေးကိုကြည့်ပြီးသဘောကျနေကြလိမ့်မယ်လို့ထင်ပါတယ်နော်။ဒီကနေ့ဆယ်လီရဲ့သတင်းတွေကိုကြည့်ပြီးဆယ်လီဝပရိသတ်များအားလုံးလည်းခြေနဲ့ကြားလိမ့်မယ်လို့မျှော်လင့်ပါတယ်။အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝရှင်တွေကဆုတောင်းပေ